အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မြန်မာ crafter ဒီနေ့ video မှာကျွန်တော်တို့ vocade craft ကနေပြန်လဲကြိုးလိုက်ပါတယ်ဒီနေ့အပိုင်းမှာတော့ကျွန်တော်တကယ်အလွန်အလွန်ထူးဆန်းတဲ့ပစ္စည်းတစ်ခုရတာပါတယ်အရင်အပိုင်းတုန်းက professor ကြီးမှာကျွန်တော်တို့ christmas လက်ဆောင်အဖြစ်ဘယ်တော့ဒရုန်းတောင်းခဲ့ရမလားယက်အခုကျွန်တော်ဘယ်တော့ဒရုန်းရပြီဟာဘယ်တော့တောင်းထူးဆန်းလာလဲမသိဘူးကျွန်တော်ကနောက်ပြီးတော့တောင်းလိုက်တာသူဒါမဲ့သူတကယ်ဘယ်တော့ဒရုန်းလာပြီးတော့ဝါးဝင်တော့အေးဘယ်တော့ကလည်းကျွန်တော်တို့ကန်ဆိုးကျင်တော့ energy chest ထဲမှာကျွန်တော်ထည့်လိုက်ပါတယ်ကျွန်တော်မှာ energy chest လည်းမရှိတော့ကျွန်တော်အဲ့ barrel ကိုပြန်ယူလို့မရဘူးเนาะအဲ့တော့ဒီနေ့အပိုင်းမှာတော့ကျွန်တော်အဲ့ barrel ကိုပြန်ရအောင်ယူပြီးတော့ထားဖို့တော့เนาะအဲ့ barrel ကိုထားဖို့ကျွန်တော်တို့အဆောက်အုံလည်းစောက်မယ်စောက်ပြီးဝိုင်းအောက်ကလက်ကွင်းလည်းစောက်မယ်ဒီနေ့အပိုင်းကတော့တော်တော်ထူးဆန်းပါတယ်အဲ့တော့ဒီနေ့ပိုင်းလေးကိုကြည့်ဖို့အတွက်ကျွန်တော်တို့ like and subscribe လေးလုပ်ပေးပါအဲ့တော့ဗီဒီယိုလေးကိုစကြရအောင်အိုးအေးလိုက်တော့ကွာကြည့်လိုက်အောင်ကျွန်တော်ရေခဲပြင်းကြီးမှရောက်နေအာဒီချိန်လေးမှာအင်ဂျီတထဲလောက်ရရင်ဘယ်လောက်များကောင်းမလဲကြားဖြတ်ကြောင်ညာကျွန်တော်ဒီနေ့ကြေညာစရာလေးတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်ကိုယ်ပိုင်ထုတ်ထားတဲ့ merge လေးရပါပြီဒီမှာကျွန်တော်ကိုယ်ပိုင်ထုတ်ထားတဲ့အင်ဂျီလေးပေါ့နော်ဒီမှာကြည့်လိုက်ကျွန်တော်ပုံလေးနဲ့ပါပါတယ်ဒီအင်ဂျီလေးတွေကတော့အဖြူနဲ့အမဲနှစ်ထည်ရတယ်ပေါ့နော် ဒါတထေကိုအဲ2000ထောင်နည်းနည်းပဲကျွန်တော်ရောင်းချပြပါဖြစ်ပါတယ်ဒီအင်ဂျီတွေကတော့မိုက်ပါတယ်အသားလည်းကောင်းတယ်โอเคအဲ့တော့ဒီအင်ဂျီတွေကတော့ကျွန်တော်မှာယူနေလို့ရှိရင်ကျွန်တော် Facebook မှာသွားပြီးမှာလို့ရတယ်ကျွန်တော်ရဲ့ Facebook page ပြီးရင် Messenger မှာမှာလို့ရပါတယ်ဒါတော့အဖြူလေးပေါ့နော်ဒီမှာကျွန်တော်ယုံပြီးဒါအနောက်ဘက်မှာလည်းပါတယ်ပြီးတော့ဒီမှာ goat မှာလည်းကျွန်တော်ရဲ့နာမည်ပါပါတယ်ညမာ crafter တဲ့โอเคအဲ့တော့ဒီအထည်လေးကိုကြိုက်တယ်ဆိုရင် ကျွန်တော်ရဲ့ Facebook page မှာသွားမှာလို့ရပါတယ် Messenger မှာပါအားလုံးပဲအားပေးရတဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒီအခုလိုမျိုးထုတ်နိုင်တာလေတကယ်ကျွန်တော်အားပေးလို့ပါနော်အဲ့တော့ Thank you very much Okay video လေးကိုဆက်သွားကြရအောင်အိုးအေးလိုက်တော့ကွာကြည့်လိုက်အောင်ကျွန်တော်ရေခဲပြင်းကြီးမှရောက်နေအာဒီချိန်လေးမှာအင်ဂျီတထဲလောက်ရရင်ဘယ်လောက်များကောင်းမလဲ Oh wait ကျွန်တော်တို့ဒီဒိုင်းမွန်းတွေရှိတာပဲအဲ့ဆိုရင်ကျွန်တော်တို့ဒီဒိုင်းမွန်းတွေနဲ့ဒိုင်းမွန်းအာမလောက်လိုက်ရအောင်โอเคခဏလေးကျွန်တော်သွားလောက်လိုက်အောင်မယ်ကျွန်တော်အိမ်ထဲမှာ ဟာโอเคကျွန်တော်တို့ဒိုင်းမွန်းကလေးဆယ်ရှစ်တုံးရှိရဆိုတော့အာမာတစ်ခုလုံးတွေ့တော့လောက်တာပေါ့နော်အာအဲ့တော့ကျွန်တော်အာမာလောက်မယ်တန်တန်တန်အေးကျွန်တော်တို့နောက်ဆုံးတော့အာမာဒိုင်းမွန်းအာမာလေးရပါပြီအရင်အပိုင်းတုန်းကကျွန်တော်ပြောခဲ့တယ်ဒါဒီပိုင်းကျရင်တော့ဒိုင်းမွန်းအာမာလေးရအောင်တော့လုပ်မယ်ကွာဆိုကျွန်တော်အခုလုပ်လိုက်ပြီနော်ဒိုင်းမွန်းအာမာရပါပြီကျွန်တော်ဒီဒိုင်းမွန်းတွေဘယ်ရ
ကျွန်တော်ဒီဟာကိုပမာတင်းရမလဲဆိုကျွန်တော်လျှို့ဝက်နေရမှာတင်းပါလေအဲ့တော့ကျွန်တော်ဒီဟာလေးတော့တင်းလိုက်အောင်မေး Okay, ကျွန်တော်တိတ်လိုက်ပါပြီခင်ဗျာကျွန်တော်ရဲ့ဒိုင်းမွန်းတွေရှိတော့ပါဘူးအဲ့တော့ကျွန်တော်တို့စကြရအောင်โอเคကျွန်တော်ခဏလေးဒိုင်းမွန်းဆော့တစ်ခုလောက်လောက်အောင်အဲ့ဆိုတော့ကျွန်တော်တို့ဒိုင်းမွန်းဆော့ရပြီအဲ့ဒိုင်းမွန်းပစ်ကတ်ကတော့ကျွန်တော်နောက်မှလုပ်ချင်တယ်အခုတော့ဆော့ရအရင်လိုလို့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ပလန်အရင်ရှင်းပြမယ်ပလန်ကတော့ကျွန်တော်ဒီနေ့အန်ဒရ
fortress ကိုသွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့မလုပ်မလဲဆိုတော့ blaze တွေကိုသွားတက်မှာပါအဲ့တော့ blaze တွေကိုတက်ပြီးလို့ရှိရင်ရတဲ့အမှုန့်နဲ့ကျွန်တော်တို့ under chest တစ်လုံးလုပ်မယ်ပေါ့နော်အဲ့တော့ let's go ကျွန်တော်တို့pepper zero key ထွက်ကြအောင်ဒါပေမဲ့ကျွန်တော်ကတော့ nether portal မရှိသေးဘူးလုပ်လဲလုပ်ရှင်တယ်ဒါပေမဲ့ကျွန်တော်အခုတော့မလုပ်သေးဘူးဘာလို့လဲဆိုတော့ကျွန်တော်လုပ်လို့ရှိရင်လည်း nether ထဲမှာလိုက်ရှာနေရအောင်ပါ fortress တွေပါတယ်ကျွန်တော်အကြံဉာဏ်ကောင်းတော့ pepperosi မှာသွားတုံးမှာဖြစ်ပါတယ် nether portal pepperosi မှာသွားတုံးမှာဖြစ်ပါတယ် oh wait ကျွန်တော်နောက်မှာကြည့်လိုက်လက်ဆောင်ဘုံလေးရအောင်လေကွာခေါင်းလေးကိုလည်းကြည့်လိုက် oh ဒါ bro marlin ခေါင်းပဲ okay ကျွန်တော်ဒီပုံလေးကတော်တော်လေးလှတယ်ကွာနောက်မှာရောင်စုံလေးလည်းထုတ်ထားတယ်ဒီမှာတလာလေးတက်ထားသေးရယ် okay အဲ့တော့ဒီဟာလေးကိုကျွန်တော်ဖြန့်ကြည့်အောင်တန်တန် oh ဖြောင်းနိုင်နေဖြောင်းနိုင်နေပြီးတော့ပြားရဲ့ဟာတွေတော့ပဲအများကြီးပဲပြာ honeycomb block လဲပါတယ် honey block လဲပါတယ် honeycomb ပြီးတော့ honey block လမ်းလေကွာကျွန်တော်တို့ပြားနဲ့တက်ဆိုင်တဲ့ဟာတွေပေါ့နော်ဖြောင်းနိုင်ရလဲပြားနဲ့တက်ဆိုင်ရဆိုတော့ yeah ပြီးတော့ကျွန်တော်တို့ဒီကပုံလေးကလဲတော်တော်လေးချစ်ဖို့ကောင်းပါတယ်ဒါတော့ money ဘယ်ချိန်တော့လာပို့ວ່າလဲမသိဘူးကျွန်တော်လည်းခုမှတွေ့ပြီ okay အဲ့တော့ဒီဟာလေးတွေကိုကျွန်တော်တို့ဒီနားမှာထွန်းအောင်ဒါလေးထွန်းအောင်လာ
Dang, tada! You know, piano nai li yao abi, ma tro lao eh. Jai, di piano nai li free ya ro. Thank you so much, wo no. You know, Christmas da sang la piwa wo. Okay, di piano nai li you know, tina lai. So di bong ya le, tro lai li mai do. You know, blue lao am lam diu. Piasi lai, piasi wo am la. Man, tro lai piasi wo ai. Da me, you know, piano mi yo da nai zong sao ji yang la. You know, shocker box li. Oh wait, shocker box ni load up. As you know, shocker box, you like my wall. You know my shocker box must be gone. Eh, that dali lo, you know, DNC mah better thalai. Ah, lan ni ko, ding wah balai, lan jangan ni. Okay, you know, dia mah teh thalai. Oh, we PC ye kong long sen ni PC lor. You know, lu tua jaya. Dia ni biar way tua lor me. Bro, pepar lu siapa? Pepar ni enya wah bi, di mah. You know, itu netap for dia lor DNC mah bo no. You know, di mah train ni ada. Itu yang song tua jaya lah. Jono, di ka goal ka ro, ai place dia utalu yang yang. Jono di ka, oh wait, okay okay, ai lo neta fortress ka penale lo mesti, hoshi na betin ni, nama teru gua sign lilo dah eh, oh no, pickling lili, ya ngau betun chan no, ai ngau betun chan no, no. Begini kiri ni cawai, okay okay, bruh, kamu, tenaga ni, ah, jono, wah mewah tuan ini pun lama dia, sui mewah tuan, no, tapi, kan cila ame, eh jema jono, neta fortress go tui video, place dia tak kewarai, bino jono bimbing bimbing lagi kewarai, place pon aja ame. Dan eh biro, jenaru aku balu ame cingle, so jenar farm tu kusau bame. Farm garo hu mau farm ni bayar mahu, dan eh yuyu taman farm liwe. Balu farm sau le, so jenar adi eh time eh noy tera bayar ke le. Farming time deh no, episode tu kusau lagi. Aku farming time lo ame. Eh lo jenaru farming lo buat jenar naga minyak eh haiya, tapi mesti do naga tu la, tahun ni nama. Ayah, ya, tim tim dosa jenaru ni ni lang, bovi sang mebo no. Okay, elo jenaru, salai jaya. Jono aku piam eh, lay piam eh, jono saudara hari. Biarin dah ro, bro pepa lesang biar eh, jono yang lojin eh, under proud leh siapa eh. Thank you very much pa. Biar di depan betul apa itu ada yang betul tu mah. Dia piggy bank biar dua eh, tu mah netherite mining lopu. Jono lesang lah tapi wah eh, lesang ni ada miah eh. Tapi netherite mining lopu mana, tarawe ya. Okay, ayo jitu tu tu mah eh, betul leh ramat dia tu. Piam bu di mah, jono ye secret. Secret ni ya, biarlah dia memerlukan dia. No di dalam aja, no di ini dia mana, ini dia mana dah pahlai lu sih, jadi awak chest lu sih, dah jono secret hari ni ya. Aku ramah taro dah pilih dia nama, mana iron block dia, jono latu ye tu dah, le sang bida. Okay, bida light raro brumalin bida apa? Okay, itu jono dia dragon hacker jaro, Jean Lawrence red dia bida, no, jitu ni aja mana, jono the end of matua dia, ramai dragon hacker le sang jaro, mai dia, no, itu jono ye farm gua tu aja ya. Farm garo, tada, di bawah kau ni, biro bau cila tu sih, huma yoga ni sih vale, eh yoga ni garo, kena ni jono, ini tu apa ni? Okay, yang zong jono tu farm garo, bahama garo, mewai bahaya macam saya dia utama, muna uni do alu do jono, naujai saya me, aku garo, jom tu mewai sih dia, uba channel jom, uba channel jom, uba channel jom, biar tu mah lain ni dia lupa de, ini tu mah biar ni le sih ye, biar ni garo nyai lupa de mah, jono mah ayun ni nyai sih ye, eh do. Di bawah channel ada jombi yang ramah hodoh, ada sebiji channel macam ni, ya ada sebiji ramah hodoh, ada berry, ya, no,
berry chan ba sweet berry de okay di berry chan ga do jano di ya yo dai le ne di ya tet ywet le ne jano zapit chan ne tu aw lou chin na bo no da mae berry chan mae phit twa de da mae tha lai ba do da jong me ma sai chin lo berry bin le sai da bo no jano di ba chan ga do a chai song mae di ba chan jong me ne ga chai ba de da mae ti ya ma jong me ya yo ne de ko ba chan zapit chan le ya do a tet san le bo okay ကျွန်တော်ဒီဘက်ချမ်းကလမ်းလေးအတိုင်းတက်သွားလို့ရှိရင်ဟိုးပေါ်မှာအယိုးကောင်းကြီးရှိပါလေအယိုးကောင်းကြီးကိုကျွန်တော်တွားကြအောင်တဒဒန်းကျွန်တော်တို့အယိုးကောင်းမှာကဘာရှိလဲကျွန်တော်ပြမယ်ပြမယ်ကြအယိုးကောင်းကတော်တော်လောက်ရလွယ်လွယ်လေးပဲကျွန်တော်ဗီဒီယိုကြီးလောက်တာလောက်ရလွယ်လွယ်လေးပဲတကယ်ဒိုင်ရိုက်တွေပဲတုံးတယ်ပေါ့နော်အရင်လဲဈေးမကြီးပါဘူးဒိုင်ရိုက်ကโอเคကျွန်တော်တွားကြည့်အောင်ဒီမှာဒီက blaze powder ပါမယ်အဲ့တော့ကျွန်တော်ဒီမှာຢາໃຫ້ກົ່ງລົງຢູ່ໄດ້ແມ່ຈໍປ략ແມ່ຈໍປ략ແມ່ຈໍ Ender Chest ລີຕະລົງລົ້ມລູອະມັນເນາະຄຸນນາວ່າ Ender Pearl ບໍ່ຊິລູບໍ່ເນາະອະຄູ Ender Pearl ຊິດໍຈໍລົ້ມດໍແມ່ Ender Chest ໂອເຄຢາບີ Ender Chest ຕະລົງປີ້ຍິນຈໍດີຫາດີ Chest ກໍເພໄດ້ແມ່ດີ Chest ອະສາຈໍ Ender Chest ລີຕະລົງຕີໄດ້ແມ່ Zombie ແດ່ຕໍ່ນາຍີ້ຢູ່ດີນောက်ຈັ່ງມາ Zombie ຢູ່ຊິໄດ້ແນ່ໂອເຄຈໍ Ender Chest ກະບໍ່ລົ້ມຖ້າແລ້ວຈໍປ략ມາເນາະພွင့်ຈີໄດ້ລູຊິຍິນ End Ore ໄດ້ແມ່Damn! No, come on, come on, come on! Bedrock, did you hear? Bedrock, Bedrock. You know, Bedrock, don't you? Bro, Pepper's here. Yeah, Christmas lesson. Bedrock, don't you? Come on, land it, brother. So, the Bedrock, don't you know? Did you hear? Did you hear? Come on, yeah, and our chest, did you hear? Did you hear? The chest, did you hear? Did you hear? The chest, did you hear? You are lying, my boy. You know, our chest, did you hear? Okay, then iron block there. ပါအစနော်ဒါကတော့ကျွန်တော်ရဲ့barrel ထားတဲ့နေရာပေါ့နော်အဲဆိုရင် barrel လေးကိုဒီတန်းမှာလုံချုံလေးထားလိုက်ရင်ဒါတော့ barrel ထားတဲ့အယိုးကောင်းကြီးဖြစ်သွားပါပြီလမ်းနဲ့မလားကျွန်တော် barrel လေးလည်းအဲ့လိုလေးရတာတော့သိရမလားတခြားလေးထားအောင်ပေါ့နော်မဟုတ်ရင်ပျောက်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့barrel ထားတဲ့နေရာလေးလောက်ပွားဒီက farm တွေလည်းအကုန်လုံးလောက်ပွားဆိုတော့ကျွန်တော်ဒီနေ့ video ကတော့ဒီနားမှာပဲအဆုံးသတ်လိုက်တော့မယ်အဲ့တော့ကြည့်ရှုပေးတဲ့ကျေးဇူးများကြီးတင်ပါတယ်နောက် video မှာပြန်တွေ့ကြမယ် bye bye